ဖြည့်ရှင်းရခန့်နေတဲ့အလုပ်ရှင်အလုပ်သမားပြဿနာဟာအရင်အစိုးရချန်ခဲ့တဲ့ဝန်ထုပ်ဝန်ပိုးဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တဦးကဝေဖန်ပြောဆိုပါတယ်ဒီသတင်းကိုတော့ဇေယျချန်အေးပေးပို့ထားပါတယ်ရှင်တရှိချင်းဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကိုယ်တိုင်နိုင်ငံတကာကိုလှည့်လည်ပြီးယင်းဤမြုံနံမှုတွေပြုလုပ်ဖို့ဖိတ်ခေါ်နေတဲ့အချိန်ဖြစ်ပါတယ်။ဒါပေမဲ့ပြည်ပယင်းဤမြုံနံမှုတွေတိတိကျကျဝင်ရောက်လာခြင်းမရှိသေးပါဘူး။အဲဒီလိုဖြစ်နေရတာဟာအရင်အစိုးရခြံခဲ့တဲ့ပြည်တွင်းကအလုရှင်အလုသမားပြဿနာတွေကြောင့်ဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗန္ဒာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌကနိုဝင်ဘာ9ရက်နေ့ကရန်ကုန်မြို့မှာပြုလုပ်တဲ့အလုရှင်အလုသမားနဲ့အစိုးရရှေ့ရေးစကားဝိုင်းမှာဝေဖန်ပြောဆိုလိုက်ပါတယ်။ဟုတ်တယ်စွာလက်ထက်ကနေဒီအစိုးရကိုဖွဲပြောင်းတဲ့အခါမှာကျမတို့ကျပ်ဘီလီယံပေါင်း3200ကျော်က minus ဖြစ်ပြီးတော့ကျမတို့ဝိခချက်နေနဲ့ရရှိခဲ့ပါတယ်အဲ့တော့ဒီလိုနေပေါ်မှာမူတည်ပြီးတော့ကျမတို့ကဆက်လက်ပြီးတော့ develop ဖြစ်အောင် sustainable ဖြစ်အောင်ဆက်ပြီးစူးစမ်းရတဲ့အခြေအနေကိုစပါတယ်ဆိုတဲ့ဟာမျိုးကိုကျမကနာအနေနဲ့ဒီကြားချင်ပါတယ်အဲ့ဒီလိုဝိခချက်တွေဆွေးနွေးရတဲ့အခြေအနေမှာမှကျမတို့အခုရန်ကုန်တိုင်းလူတော်ဒီမှာကျမတာဝန်ယူလိုက်တဲ့အချိန်မှာကျမတို့ကိုအဲ့ဒီလိုပြည်ပကယင်းကြီးမြုံနယ်မှုတွေဝင်ရောက်လာခြင်းမရှိသေးတာဟာပြည်တွင်းကအလုပ်သမားတွေအတွက်သာမကလုပ်ငန်းရှင်တွေအတွက်ပါလုပ်ငန်းတိုးချဲ့နိုင်ဖို့အခက်အခဲဖြစ်စေတယ်လို့လုပ်ငန်းရှင်တဦးကပြောပါတယ်။အဲ့ဒီမှာပဋိပင်းနေဖြစ်နေတဲ့ပေါ်တက်ကရှိတယ်။သူတို့ကလာလို့ဆိုဘလို့ကဘယ်လိုလဲဆိုမေဖို့နေအခုအမေရိကန်ဘက်ကချက်ချင်းတော့မဖွက်ဘူး။အဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးအလုသမားကိုယ်စားလှယ်တဦးကအရင်ဆိုးရလက်ထက်ကစိုးမှုတွေအလုံးကိုရှင်းနိုင်မှာအလုရှင်အလုသမားပြဿနာပြေလည်နိုင်မယ်လို့သုံးသပ်ပါတယ်။နိုင်ငံမှာကြီးပွားရေးဟိုတပိုင်းဖြစ်နေတယ်လုပ်ငန်းကြီးတွေရှိတယ်။အဲ့ဒီတက်လို့လုပ်ငန်းကုမ္ပဏီကြီးတွေရှိတယ်။ကြီးပွားရေးလုပ်ငန်းကြီးကြီးလုပ်တယ်။နော်တကာပါလဲဆိုလို့ရှိရင်မြမဥပ္ပယ်လုပ်ကုမ္ပဏီကြီးတွေကြီးပွားရေးလုပ်ငန်းကြီးအများကြီးလုပ်ပါတယ်။နော်ခရိုနီလိုပုံကုမ္ပဏီတွေလုပ်ငန်းကြီးတွေအများကြီးလုပ်ဝဲကြီးလုပ်ပါတယ်။အဲ့တော့သူတို့ကအဲ့ဒီလူတွေရဲ့အခက်အခဲနဲ့ပတ်သက်တရားလားမတရားလားသူတို့မပြောဘူး။အဲ့တော့လူကမရခဲ့တာနိုင်ငံရေးသားတွေကတို့တို့လေသူတို့ပြောနေတာသူတို့ကလုပ်ငန်းရှင်တွေဖြစ်လာပြီဆိုရင်လုပ်ငန်းရှင်တွေလိုက်နာရမယ်စီမီစီကံတွေလိုက်နာလုပ်သမားရပ်ပိုင်မှုတွေပြီးပါနော်စာရုံတွေကလုပ်ငန်းတွေအာဏာရှင်တွေမလုပ်ပါဘူးလက်ရှိအချိန်မှာတော့အလုပ်ရှင်အလုပ်သမားအစိုးရသုံးမွေးဆိုင်ပြည်လည်မှုရဖို့လွတ်တော်ကရောအစိုးရဖွဲ့ကရောအသေးစိတ်ညှိနှိုင်းမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဒေါ်ဆန္ဒမင်းကပြောဆိုထားပါတယ်ကျွန်တော်ကဇေယျချန်ကြီးပါ